မင်းညချင်းတော့အိမ်မက်မတ်တယ်ကျွန်နဲ့အလီနဲ့စတွေ့တာ73နှစ်ပြည့်အတွက်ဆိုပြီးပကံအောင်သွားကြတယ်ကားတော်မီကတော့ပဲ e-bike တစ်စီးနဲ့လျှောက်သွားကြတယ်အမေရင်ပြရတဲ့ညဘက်ရောက်တဲ့အချိန်ဝမ်းနေသလိုလိုငိုချင်သလိုလိုကြီးလည်းဖြစ်ခဲ့သေးတယ်။နောက်တော့ရုတ်တရက်ကြီးစိတ်ကူးပေါက်ပြီးမိသားကတင်းလောက်ကြာနေတဲ့မိကွန်းတချို့ကိုထားပြကြပါတယ်။နေ့ကတော့ကျွန်တော်တို့နှစ်ယောက်ရဲ့ဒါ relationship 13 anniversary 73နှစ်ပြည့်သွားပြီပေါ့နော်။ဒီ relationship 73နှစ်အတွင်းမှာကျွန်တော်တို့ဖြတ်တန်းခဲ့တဲ့အထက်ကတည်ကျင်နေရတဲ့မိကွန်းလေးတွေကိုကျွန်တော်တို့ဒီနေ့တော့အချစ်ကြောင်းတွေပြောမယ်ပေါ့နော်။တယောက်တနေရာစီဝင်နေတဲ့ကနှစ်ယောက်တူဘယ်လိုတိုင်ပင်ပြီးအားပေးလဲ long distance relationship ကိုစိတ်မကုံအောင်ဘယ်လိုအားပေးရမလဲပြောပြပေးပါ့တဲ့။အဲကိုအောင်မြင့်မြတ်မိသားပေါ့เนาะကျွန်တော်တို့ကတော့ရှေ့မှာလည်းနည်းနည်းအတူလေးတော့ပြောဘူးလေပေါ့เนาะကျွန်တော်တို့တော့ဆိုရှင်ကျွန်တော်ကတင်းဘော့ဘော့ရောက်နေပြီဆိုလို့ရှင်သူကရန်ကုန်မှာကျန်ခဲ့တယ်ပေါ့เนาะအဲ့အဲ့ကာလာတွေကခက်ခဲတာတော့အမှန်ပဲအဲ့အချိန်မှာကျွန်တော်တို့ဘယ်လိုမျိုးဖြတ်တန်းလဲဆိုရင်ကျွန်တော်လိုင်းရရမြဲရကျွန်တော်ဘယ်အချိန်မှာဘယ်အချိန်လေးဒီမှာဘာလုပ်နေတယ်ဆိုတာမျိုးလေးတွေကိုအားနေတဲ့အချိန်မျိုးမှာဖြစ်ဖြစ်စာလေးရေးလိုက်တယ်အဲ့စာအုပ်မှာလည်းကျွန်တော်ကဘယ်အချိန်မှာရေးထားတယ်ဆိုတာပါကျွန်တော်တခါတည်းထည့်ပြီးရေးပြီးတော့ပို့ထားလိုက်တယ်ပေါ့เนาะလိုင်းမရတဲ့ခါကျတော့မထွက်ဘူးပေါ့ဗျာမထွက်ပေမဲ့ကျွန်တော်ကအဲ့လိုမျိုးအချိန်တိုင်းအဲ့လိုမျိုးအားတဲ့အချိန်တွေမှာရေးပို့ထားတယ်သူကလည်းအဲ့လိုပဲသူရန်ကုန်မှာရှိနေတဲ့အချိန်မှာဘယ်အချိန်မှာတော့အလုပ်သွားနေပြီဘယ်အချိန်မှာတော့ဘာလုပ်နေတယ်ဆိုတာမျိုးလေးတွေသူလည်းရေးပြီးတော့ပို့ထားရပါတော့အခုချိန်ပြန်စဉ်းစားကြည့်ရင်တော့နည်းနည်း pathetic ဖြစ်ပြီးတော့တနာစရာနည်းနည်းကောင်းသလိုတော့ဖြစ်တယ်ပေါ့နော်ဒါမှလည်းအဲ့အချိန်ကကျွန်တော်တို့ရရကြိုးမြင်ဆွဲပြီးတော့တရတရာဆွဲထားတဲ့သဘောလို့တော့ထင်တယ်ပေါ့အော်အဲ့လိုမျိုးနဲ့ပဲဖြတ်တန်းခဲ့ကြတာပေါ့နော်တခုရှိတာတတိထားမိတာပေါ့နော်ဟိုဒီယုံကြည်ချက်တို့တယောက်ပေါ်တယောက်နားလည်မှုတို့ဒါအခြေခံလိုအပ်တဲ့အချက်တွေပေါ့နော်အဲ့အပြင်ကျွန်တော်တခါတလေစဉ်းစားမိတာခံစားချက်ကလည်းအများကြီးရေးပါတယ်လို့ထင်တယ်โอเค तू ကကျွန်တော်နဲ့အလိုက်ဖတ်ဆုံးသူကျွန်တော်တို့ကဒါ तू နဲ့အတူတူရှေ့ဆက်ရမယ်ဆိုရှင်ပြောရလိမ့်မယ်ဆိုတော့ခံစားချက်မျိုးပေါ့နော်တယောက်တယောက်နဲ့ရနေတယ်ဆိုလို့ရှင်အဲ့ခံစားချက်ရနေဆိုရှင်အဲ့လိုဘလို့အချိန်နေမှုပဲဖြစ်ဖြစ်မမြဲမြဲအောင်လို့အားထုတ်ခြင်းပဲပေါ့နော်ဒါဒီတခုကတော့ jack ကပေါ့နော်အကြိုက်တူတဲ့အရာတွေသိချင်ပါရဲ့တဲ့စနီကာနဲ့ပတ်သက်တာလေးတွေရောပေါ့တဲ့စနီကာနဲ့ပတ်သက်တာတော့သိပြီးတော့တူမှာမထင်ဘူးပေါ့နော်မရှိတော့ရှိတယ်အကြိုက်တူတာအဲ့ Facebook မှာပေါ့နော်ဘာလို့တယောက်နဲ့တယောက်တလီထားမိလိုက်ဆိုအဲ့ဒီမှာ one one နဲ့ပတ်ပန်ကြိုက်တာချင်းသူအဲ့တော့ကသူအဲ့ရနေပဲ conversation စပြကြတာနော် CL တို့ talk ကိုရက်top ပေါ့နော် TOP အဲ KO အစားလေးကိုထိတ်ကိုသူ့လိုမျိုးပဲ ND ဆိုပြီးတော့ကိုရီးယား TOP ကျက်သူကကျတော့2 and 1 तू က CL तू က CL ရမ်းကျက်ကျွန်တော်ဒီဘလုံးစီးဖို့အတွက်ကိုမနေ့၄နာရီလောက်ထပ်ပြီးတော့ပြင်ဆင်ရပါတယ်။ Shuttle bus က၅နာရီလောက်လာခေါ်ပါတယ် Meanwhile ဒါတော့ွားလဲတိုင်းပဲ5 5ပေါ့နော်ကျွန်တော် old school 5ပေါ့ကျွန်တော်ကားကြီးလိုစီးရအဲ့ဒီတော့ကားရကျွန်တော်ဈေးတော့တော့တာမရှိသေးဘူးပေါ့နော်ဟောဆိုအခုကတော့နောက်တစ်ယောက်ကိုလာခေါ်တဲ့နေပေါ့နော်ဆိုတော့ကျွန်တော်ကဒီကနောက်ဆုံးနေမှာပဲပေါ့နော်ကျွန်တော်ကြောင်းတက်တော့အတိုင်းပဲနောက်မှဘယ်သူမှမရှိတော့မအိတ်ချင်လဲအိတ်လို့ရအဖေချာသည်အာတာကိုတော့ကျွန်တော်ဘလူးဆိုအင်ဖလက်လုံနေပြီပေါ့နော်အရင်ဆုံးကသူကဘလူးလုံလဲဆိုခုနပိုက်လော့ပြောပြတဲ့ပုံရတော့လေဖြစ်လိုက်တယ်ပြီးရင်အဲ့လေကိုအခုမြင်နေရတဲ့ propane banner ကြီးနဲ့အခုပေးချလိုက်တဲ့အချိန်မှာအဲ့လေကပူလာပြီးတော့အပူတဲ့လေကဘေးကအေးတဲ့လေထက်ကိုအပူတဲ့လေကပိုပေါ့တယ်ပေါ့နော် buoyancy သဘောတရားလို့သိရတယ်ပြီးတော့အဲ့လေကပေါ်တတ်ချင်တာကိုကျွန်တော်ကဒီကာလိုက်ကာချလိုက်ပြီးတော့အောက်မှာကျွန်တော်ချင်းတက်လိုက်တဲ့ခါကျတော့ချင်းထဲမှာလူတွေလိုက်စီးလို့ရသွားတာပေါ့နော်အခုလိုမျိုးအေးတဲ့ November တို့ December တို့ January တို့ February တို့မှာထုတ်ကြတဲ့အကြောင်းရတယ်အဲဒါကြောင့်ပဲဘေးရလေရအေးနေတော့မှပေါ်တတ်တာပေါ့နော်ကျွန်တော်တို့အခုပင်လေရင်မျက်နှာပြင်ထဲပီတာ300ကျော်လောက်ရောက်လိုက်ပြီ Sunrise Sunrise ကျွန်တော်
နေထွက်ပြီပေါ့နော်အဲ့ဆရာအမိကြောက်တော့အဆင်ပြေပါမလားစဉ်းစားနေရညိညိညာဒါတော့မှဒါလေနည်းနည်းရှိလို့ပေါ့နော်မဟုတ်လို့ရှိရင်တဲ့အဲလေးတဲ့ပုံပြီးညိနေလို့ပြောတယ်ပေါ့ဘလုံးပြန်ဆင်းတဲ့အချိန်ကတော့အရှင်ကရိုက်နေတယ်လို့ပါပဲဟောအဲဘလုံးစီရဲ့တဘာဝအရာဘယ်နေရာမှာကြမယ်ဆိုတာကြိုခံမှန်းလို့မရဘူးလို့သိရပါတယ်ဒီကြောင့်တင့်ရာကိုဖိုင်လို့ရဲ့ကျွမ်းကျင်မှုနဲ့ထိန်းသွားပြီးတော့ဆင်းဖို့လွတ်တဲ့ကွင်းမြင်ခြင်းနေရာတစ်ခုခုမှာမြေပြင်ကခရူတွေနဲ့ဆက်တွေ့ပြီးတော့ဆင်းကြရပါတယ်ဖိုင်လို့နဲ့မြေပြင်ကခရူတွေနဲ့ဆက်တွေ့နေကြတာကိုနားထောင်ရတာတင်တော်လေးကိုလို့ရှာဖို့ကောင်းတယ်လို့တော်လည်းပြောဖို့ကောင်းပါတယ်ဒီခါတော့ကျွန်တော်တွေကအိမ်နေချာကွင်းပြင်တခုထဲမှာဆင်းနေတာပါကျွန်တော်ဒီပကံရယ်ဆိုတော့ပကံမှာအခုလိုမျိုးဆီးရတဲ့ဘလူးန်ဆီးရတာနိုင်ငံတကာဧည့်သည်တွေပါတမင်တကာလီဒီလာပြီးတော့ယူရတဲ့ experience ပေါ့နော်တကယ်လေးမိုက်ပါတယ်ဆိုပြီးတော့ကျွန်တော်တို့ certificate ပါပေးတာပေါ့နော်ဒါကျွန်တော်တို့စီးရခဲ့တယ်ဆိုတော့ certificate အီလမကင်ဆောင်သူဒီဒီဘုံမြန်ပြည် UNESCO စီရင်ဝင်ပကံမျိုးရင်းပြန်တန်းခဲ့ပါသည်အဲ့တော့နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီဗီဒီယိုမှာပရီးမီးယားနေပြီးတော့မေးထားတဲ့မေးခွန်းတစ်ခုရှိရပါတော့အဲ့ဒါတော့ကျွန်တော်နှစ်ယောက်ကအချစ်ဦးလေလားပြီးတော့အခုဒီနေ့ဒီချိန်ထိပေါ့နော်ကျွန်တော်နှစ်ယောက်ကြမ်းမှာမပြောင်းလဲပဲရှိနေတဲ့အရာကဘာတွေလဲဆိုပြီးတော့မေးထားအဲ့တော့ကျွန်တော်တို့ကတော့သူကအချစ်ဦးပေါ့နော်ကိုကလည်းအလီရဲ့ပထမဆုံးအချစ်နဲ့နောက်ဆုံးအချစ်ပေါ့နော်အကိုကအခုချိန်ထိမပြောင်းလဲသွားတာဆိုလို့ရှိရင်တော့အများကြီးရှိရဒါပေမဲ့တစ်ခုအဲ့ဒီသဘောကျဆုံးတစ်ခုကတော့အဲ့စားမကြိုက်ခင်အချိန်တည်းကနေအခုချိန်ထိသူမပြောင်းလဲသွားတဲ့အရာတစ်ခုကတော့အဲ့လိုမနက်မူလင်းကော morning message ပို့ရရဲ့အဲညဆိုလို့ရှိရင်ဒီ good night message လေးပို့တာပေါ့နော်အဲ့ဒါမကြိုက်ခင်နေရစရဲသူအဲ့ဒီပုံမှာလုတ်ပေးရဲ့ little things လေးပေါ့နော်ထူးထူးတူးတူးကြီးတော့မဟုတ်ပေမဲ့အခုချိန်ဒီ73နှစ်လုံးဟိုအဲဒီ little things လေးကိုသူအဲ့လိုမျိုးလေး use site ပေးရလေးကိုအာအဲ့ဒါလေးကတော့မပြောင်းလဲသွားဘူးပေါ့နော်ကျွန်တော်ကတော့မပြောင်းပါဘူးကျွန်တော်ရဲ့အချစ်တရားတော့လုံးဝမပြောင်းလဲမှာမဟုတ်ဘူးပေါ့နော်ကျွန်တော်ကအရင် coffee လုံးဝမတောင်းချိန်လည်းမကြိုက်ဘူး coffee တောင်းရင်အရင်တုံးတယ်ဒါပေမဲ့သူ့ကိုစပြီးတော့ကျွန်တော်ထင်တယ် light တဲ့အချိန်မှာပေါ့နော်သူက coffee အရင်တောက်တာအရင်ကဆိုတနေ့ကို2ခွက်3ခွက်လောက်ထိတောက်တာအဲ့တော့သူကတောက်တော့ကျွန်တော်လည်း light တောက်ပြရတယ်ပေါ့နော်ဒီလိုပဲပေါ့အဲ့နဲ့အရင်ကကျွန်တော်ကចောင်းရောက်ပြီဆိုလို့ရှိရင်မနက်စာကိုចောင်းရောက်မှစားတာရေရောင်းတက်ကတူရောက်တော့မှကန်တင်းရအန်ဒီယိုအန်ဒီသမင်းရတပွဲပုံမှန်သမင်းရတပွဲပဲစားနေကြနောက်ဝင်းရောက်ဘယ်လိုဖြစ်သွားလဲဆိုတော့သမင်းရတပွဲပရီးမီးယားတစ်ခွက်အဲ့ဒါတတိတတော်ထားမိတဲ့အရာပေါ့နော်အဲနောက်ပိုင်းမှာကျွန်တော်ထင်တာတော့ကျွန်တော်နှစ်ယောက်ကြာမပြောင်းလဲတဲ့အရာဆိုလို့ရှိရင်ကျွန်တော်နှစ်ယောက်ကလည်း73နှစ်ကြာတဲ့အထိဟိုးရင်ကတည်းကနေဒီနေ့ဒီချိန်ထိရှိနေသလိုပဲကျွန်တော်နှစ်ယောက်ကော်ဖီတောက်တဲ့အချို့တစ်ဖြစ်ဒီ Premier 2+1 နှစ်ကော်ဖီတောက်တဲ့အချင်းရလဲဒီနေ့ဒီချိန်ထိကျွန်တော်ကြာမပြောင်းလဲပဲနဲ့ရှိနေခဲ့တဲ့အရာလို့ထင်တယ်ပေါ့နော်အဲ့တော့အားလုံးလည်းကိုချစ်တဲ့သူနဲ့ဖြစ်နိုင်တော့အချစ်ဦးနဲ့ပေါ့နော်နောက်ဆုံးချုံးမိကြတဲ့အထိပေါင်းနိုင်ပါစေလို့လည်းဆုတောင်းပေးလိုက်ပါတယ် Some people say I'm too far gone but am I where I